မှာเนาะကျွန်မနှုတ်ဘတ်တော့ပြောပြချင်တဲ့အကြောင်းပေါ့เนาะ 2D နဲ့ပတ်သက်ပြီးမှကျွန်မเนาะပြောပြသွားချင်တာဖြစ်ပါတယ်เนาะ 2D လို့ပြောတဲ့အချိန်မှာเนาะ10တန်းလေးဆောင်းဘောထွက်တဲ့အချိန်မှာเนาะ 2D 3D လာ 4D အဲ့ဒါတွေကိုပြောချင်တာမဟုတ်ပါဘူးเนาะကျွန်မဒီနှလုံးနဲ့ပတ်သက်ပြီးမှဒီနေ့မှကျွန်မပြောပြသွားချင်တာဖြစ်ပါတယ်အားလုံးပဲဒီနေ့ဒီ 2D နဲ့ပတ်သက်ပြီးမှတည်တည်တဲ့အရာလည်းဖြစ်တယ်လို့ကျွန်မအားလုံးကိုပြောပြချင်တယ်ဒီအရာနဲ့ပတ်သက်ပြီးမှတတိချာနားလေတော့ပြီဆိုရင်တင့်တရာထဲမှာတကယ်ကောင်းကြီးဖြစ်မှာဖြစ်ပါတယ်အာမင်ကျွန်မကိုရိုင်းလက်တာနဲ့ပတ်သက်ပြီးအရန်ကောင်းကြီးရတဲ့အရာကိုကျွန်မဝင်ရမှာဖြစ်ပါတယ်โอเคကျွန်မစံစာတပိုက်အရင်ဆုံးဖတ်ချင်တာဖြစ်ပါတယ်အဲ့ဒီအရာကဘာလဲဆိုရင်ယောဟန်ခန်းကြီး6အငယ်ကျွန်မတို့16ကနေကျွန်မတို့တစ်ချက်ကြည့်ရအောင်အဲ့ဒီနေရာမှာကျွန်မဖတ်ပြသွားချင်တာဖြစ်ပါတယ်Okay အဲ့ဒီမှာယောဟန်ခန်းကြီး6အငယ်16မှာကျွန်တော်တို့စတွေ့ရမှာဆိုညအချိန်ရောက်တော့အခါတဲ့တပည့်တော်တို့ဒီတဲ့အိုင်တို့သွား၍လေထဲတို့ဝင်ပြီးလင်းတဲ့ကပေရနောင်မြို့တို့ရောက်အံ့တော့ငါအိုင်ကိုကူးကြည်တဲ့ထိုအခါမောင်မိုက်ဖြစ်၍တဲ့ယေရှုဒီသူတို့ရှိရာတို့မရောက်သေးတဲ့ Okay အဲ့ဒီနှစ်ပိုက်မှာကျွန်တော်တို့ဘာတွေ့ရလဲဆိုရင်เนาะဒီချမ်းစာမှာယေရှုကเนาะဂါလိလဲအိုင်နာမှာနမိတ်လက္ခဏာလေးလုပ်တယ်အဲ့ဒီမှာလုပ်ပြီးသွားတဲ့အချိန်မှာနောက်တစ်မြို့ကိုတွားဖို့ရန်တွားเนาะပြင်ဆင်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာကပေရနောင်မြို့ဆိုရဲအတိအကျမြို့ကိုပေါ်ပြထားတယ်အဲ့ဒီမတိုင်ခင်မှာတော့ဂါလိလဲအိုင်နာမှာသူတို့ကနေရင်းနဲ့နမိတ်လက္ခဏာလုပ်တယ်အင်္ဂလိပ်တွေလုပ်နေတာဖြစ်တယ်အဲ့ဒီတပည့်တော်တွေနဲ့ယေရှုနဲ့ကအဲ့ဒီမှာအတူတူဆုံပြီးမှเนาะဒီညမှာတွေ့ရတယ်ကပေရနောင်မြို့ကိုသွားဖို့လုပ်တယ်ဆိုတော့တွေ့ရတယ်ကပေရနောင်မြို့မှာသူတို့ဘာတလုံးမလဲเนาะတပည့်တော်နဲ့ယေရှုကအဲ့ဒီမြို့ကိုသွားပြီးမှပြောမယ်ဆိုရင်အင်္ဂလိပ်သဟောဖွေရန်အတွက်ဖြစ်တယ်သွားချင်တဲ့နေရာမြို့ကအတိအကျကိုပေါ်ပြထားတဲ့နေရာကဘာလဲကျမတို့ကျမတို့လုံချီသူတွေเนาะဖခင်သားသမီးတွေတပည့်တော်တွေတတားထဲမှာဖခင်တခင်ကယနေ့ကျမတို့ဘာရှိစေချင်လဲဆိုရင်ပထမအဦးဆုံးဒီကပါလေဆိုရင် destination လို့ခေါ်တဲ့ယနေ့ရည်မှန်းချက်ပန်းတိုင်းထားရှိစေချင်တာဖြစ်ပါတယ်ဒီနေရာမှာယေရှုကနော်လောကမှာအသက်ရှင်တဲ့အချိန်မှာနှစ်ပေါင်းဘယ်လောက်အသက်ရှင်လဲ33နှစ်ပဲအသက်ရှင်တယ်အဲ့33နှစ်အသက်ရှင်တဲ့အချိန်မှာနှစ်30ထိကယေရှုကဘာမှမလုပ်ပါဘူးနော်ပြောမယ်ဆိုအိမ်မှာပဲနေတယ်လောက်ဆရာရှိရလောက်တယ်မိသားစုကူတာပဲလောက်တယ်ဒါပေမဲ့အသက်30ပြည့်တဲ့အချိန်ကနေစပြီးမှ3နှစ်အတွင်းမှာပဲဖျားခင်ကယေရှုခရစ်တော်ကနော်အာတွန်ခွန်ဆိုင်ကြိုးကြိုးဆဆနဲ့ဒီအမှုတော်ကိုလှုပ်ဆောင်နေဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေရာမှာနော်ဂါလိလဲအိုင်ကနေကပေရနောင်မြို့ကိုသွားဆိုတော့ကဘာလဲယနေ့သူတို့ယေရှုနဲ့ယေရှုတပည့်တော်တွေအားလုံးကယနေ့သူတို့သွားရမယ်နော် destination ရည်မှန်းချက်ပန်းတိုင်ရှိတယ်ဆိုတော့ကိုဖော်ပြထားတာဖြစ်တယ်ဒီ Gen Z လူငယ်တွေကျမတို့တတားထဲမှာကျမတို့ငယ်ရွယ်တယ်ဆိုပေမဲ့လည်းကျမတို့တတားထဲမှာဘာရှိရမလဲ number 1 D ကတော့ဘာလဲဆို destination လို့ခေါ်တဲ့ကျမတို့ရည်မှန်းချက်ပန်းတိုင်ထားဖို့လိုအပ်တာဖြစ်ပါတယ်အာမင်အာကျွန်တော်ကငယ်သေးတယ်အာကျွန်တော်ကဒီလိုပဲနေမယ်နော်ကြောင်းသွားမယ်ပြန်လာမယ်အာ entertainment ကြည့်မယ်ဟလာ game ဆော့မယ်အဲ့လိုနဲ့ဘဝကိုနော်မချိနဲ့ပါနဲ့လူငယ်တွေဒီနေရာမှာပါဝင်တဲ့လူကြီးတွေလည်းအားပေးပြစေကျမတို့အတ္တတာထဲမှာရှိရမယ့်အရာကနံပါတ်1 D ကပါလေယနေ့ destination လို့ခေါ်တယ်ယနေ့ကျမတို့ရည်မှန်းချက်ပန်းနိုင်ထားဖို့လိုအပ်တာဖြစ်ပါတယ်ယနေ့ကျမတို့ရည်မှန်းချက်ပန်းနိုင်မရှိဘူးဆိုရင်ကျမတို့ကဘာဖြစ်လဲဟိုယောင်ယောင်ဒီယောင်ယောင်နဲ့ကျမတို့အချိန်တွေကုန်သွားမှာဖြစ်တယ်အချိန်ကလေကြည့်ကြည့်နော်ကျမတို့ဆွဲကင်လို့လည်းမရဘူးဖမ်းဆုပ်လို့လည်းမရဘူးခဏလေးစောင့်ပေးပါဆိုလည်းမရဘူးနော်အချိန်နဲ့ဒီကလူကမစောက်ဘူးတဲ့ဒါကြောင့်အားပေးပြစီအခုကျမတို့လူငယ်တွေဘာရှိရမလဲ destination လို့ခေါ်တဲ့ရည်မှန်းချက်ပန်းနိုင်ထားဖို့လိုအပ်တာဖြစ်ပါတယ် okay ဘယ်လိုမျိုးရည်မှန်းချက်ပန်းနိုင်ထားမှာမသိရင်ကျမအခုအနည်းငယ်ပြောပြချင်တာဖြစ်တယ်ဥမာကျမတို့နော်ဘယ်လိုမျိုးပုံစံထားလို့ရလဲဆိုရင်ဥမာကျမတို့ဆိုရင်တစ်နှစ်လုံးမှာနော်ကျန်းစာတစ်ခါပြီးချင်တဲ့အတွက်ကြောင့်မလို့ကျမတို့နော်ကျန်းစာဖတ်တဲ့ planning ရှိတယ်ပေါ့နော်တစ်ရက်မှာဘယ်နှခန်းဖတ်ရမယ်ဆိုရင်ရည်မှန်းချက်နော်အဲ့ဒီအရာရှိတဲ့အချိန်မှာကျမတို့နေ့တိုင်းအဲ့ဒါကိုလိုက်ဖက်ခြင်းအဖြစ်တနစ်ပြည့်သွားတဲ့အချိန်မှာကျမတို့ကကျန်းစာတစ်ခေါက်အစားဆုံးပြီးသွားမှာဖြစ်တယ်အဲ့လိုပဲဒီမှာရှိရဲ့ကျန်စီလူငယ်တွေလာယူပောင်ထားပါဥမာဒီတနစ်မှာဓမ္မဟောင်းမဖတ်နိုင်တော့မှဓမ္မတစ်တစ်ခန်းလုံးပြီးအောင်ဖတ်မယ်အဲ့ဒါဆိုရခန်းပေါင်းဘယ်လောက်ရှိလဲကျမတို့အခုခေတ်အရန်ခေတ်မီနေနော်ဘာပဲလဲလို့ကျမတို့ Google မှာရှာလို့ရတယ်ဟုတ်တယ်မလားဓမ္မတစ်ကျန်စာဘယ်နှခန်းရှိလဲဘယ်နှဆောင်ရှိလဲအဲ့ဒါတစ်ရက်မှာဘယ်နှခန်းဖတ်ရင်ပြီးနိုင်လဲဟုတ်တယ်မလား check လို့ရတာဖြစ်ပါတယ်နော်ပြီးကျမတို့ဘာယူပောင်ထားလို့ရသေးလဲနော်ကျမတို့လူငယ်တွေနော်အခုချိန်မှာနော်အခုဆိုရင်ကျမတို့လရက်လတော့ငါးလပိုင်းရောက်နေပြီပေါ့နော်ပြီးဆိုတနစ်ကုန်ဖို့ဆိုတာကျမတို့ငါးနောက်ထပ်6လလောက်6လ9လဆိုရင်တနည်းပြန်ကုန်ပြီဖြစ်တယ်။ဒါကြောင့်အားပေးပြစီလူငယ်တွေကိုယ့်ရည်မှန်းချက်ပန်းတိုင်ကိုပြန်ပြီးမှဟိုဘယ်လိုမျိုးရမလဲပြန်ဆန်းစစ်ဖို့လိုအပ်နေပြီဖြစ်တယ်။ဟုတ်တယ်မလား။အဲဆိုတော့ကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်ကိုပြန်ဆန်းစစ်ပါ။ငါဘာတွေလုပ်မလဲ။နော်ဖေးရောငါမလုပ်ဘူးလေ။အခုကျောင်းတက်နေတဲ့လူငယ်တွေဆိုလဲဒီတနည်းလုံးမှာငါကျောင်းကိုဘလို့အောင်အောင်တက်မလဲ။တချို့ဆို music နဲ့ပတ်သက်ပြီးမှနော်စိတ်ပါတဲ့သူတွေနှစ်စာကတင်ရေးချတဲ့ယူပါယုံတွေပြန်ပြီးမှတတိပြန်ရပါဟုတ်လား။ပြီးရင်အဲ့ဒီအရာကိုပြန်ပြီးမှလုပ်ဖို့ရန်အတွက်
ဆုံးဖြတ်ချက်ချပါနော်ကိုကိုဘေးနေရာတွေမှာတိုးတက်နေလေပြန်ပြီးစမ်းစစ်ပါကိုယ့်ရည်မှန်းချက်ပန်းနိုင်ကိုရောငါတွားနေတာဘလောက်ပြည့်နေပြီလဲကျွန်တော်ရဲ့ target ကဘလောက်ရှိတယ်အခုကျွန်တော်ဘယ်ခြေလမ်းထိရောက်နေပြီလဲပြန်ပြီးမှကိုယ့်ရဲ့ destination လို့ခေါ်တဲ့ကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်ကိုပြန်စမ်းစစ်ရမယ့်အချိန်ရောက်ပါပြီကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်တချို့မရှိသေးတဲ့ညီကိုမောင်မတွေလည်းအားပေးပါစေရည်မှန်းချက်ပန်းနိုင်ပြန်ထားပါအာမင်ခဏပြောသလိုပေါ့ဝိညာဉ်ပိုင်းဆိုင်ရာဆိုရင်ကျွန်တော်တို့ဘာလို့လုပ်ရလဲကျန်းစာတစ်နှစ်လုံးမှာဘယ်နှခံပြအောင်ဖတ်မလဲဘယ်နှဆောင်ပြအောင်ဖတ်မလဲဟလာစုတောင်းချင်းမှလည်းကျမတို့ရီမန်းချက်ထားဖို့လိုအပ်တာဖြစ်ပါတယ်။ဟိုတရက်မှာเนาะကျွန်တော်ကเนาะနာနိုင်တုံးနိုင်မစုမတောင်းနိုင်ဘူး။ဒါပေမဲ့လည်းเนาะစပြီးမှအစ်ကို7မိနစ်လောက်စုတောင်းမယ်ဟလာကို့အတွက်ကိုစုတောင်းဖို့လိုအပ်တာဖြစ်ပါတယ်เนาะ။အဲ့ဒါဆိုကျမတို့စုတောင်းမယ့်အရာတွေကျမတို့ရုံတော့ရီမန်းချက်ထားလို့ရတာဖြစ်ပါတယ်။ပြီးတော့ကိုယ့်ရဲ့တတတာထက်မှဘေးနေရာမှာထားလို့ရအခုဆိုလော့ကဒေါင်းဆိုအိမ်မှာနေတာများတယ်ဟုတ်တယ်နော်အိမ်မှာနေတာများအကျကျွန်တော်တို့ exercise လုပ်မဲ့အရာတွေပေါ့နော်ဥပမာကျမဆိုရင်တပတ်မှာကျမတို့9ရက်ရှိရဲဒါပေမဲ့9ရက်လုံးတော့ကျမ exercise မလုပ်နိုင်ဘူးနော်ကျမလုပ်နိုင်တာတပတ်မှာ2ရက်မှဝင်3ရက်အဲ့အချိန်မှာကျမတပတ်မှာ2ရက်3ရက်မှာကျမတနားမှဝင်တနားခွဲလောက်ကျမ exercise လုပ်တယ်အဲ့ဆိုအားပေးပါစေကို့မှာ destination ရှိရမယ်ကိုယ့်ရဲ့ဝိညာဉ်ရေးရနဲ့ပတ်သက်တဲ့ destination ရှိရမယ်နော်ပြီးတော့ကိုယ့်ရဲ့နော် physical ဘိုင်းနဲ့ပတ်သက်တဲ့ destination တွေထားဖို့လိုအပ်တယ်ပြီးတော့နောက်တစ်ခုကျမတို့ရဲ့နော်အခုကိုဝါသနာပါတဲ့တစုံတစ်ခုကိုယ့်ရဲ့ကြောင်းတနေလူဆိုလဲကြောင်းเนาะ music sick ပါဆို music ပေါ့เนาะကိုယ့်ရဲ့เนาะ hobby နဲ့ပတ်သက်ပြီးတစုံတစ်ခုကိုကိုကဘာလုပ်နေရမလဲဆိုကိုယ့်ရဲ့ရီမန်ချက်ပန်းနိုင်ကိုเนาะဘယ်လိုမျိုးထားပြီးမှ design မမဲ့လုံဆောင်ဖို့လိုအပ်တာဖြစ်ပါတယ်เนาะ PK ရက်ကလည်းကျွန်တော်တို့စာအုပ်ဖတ်တယ်ပေါ့เนาะအဲ့စာအုပ်မှာလည်းရေးထားတာအရန်ကောင်းတယ်ဘာပြောထားလဲဆိုရင်တော့ကြီးကြီးမားအောင်မြင်ခြင်းတဲ့เนาะတသိမွားနေစရမယ်အချင်းတစ်ခုဖြစ်လာအောင်လုံဆောင်ဖို့လိုအပ်တာဖြစ်ပါတယ်เนาะအဲ့ဒါဆိုကျွန်တော်တို့ကเนาะကြားဘူးတယ်မလား think big start small အဲ့စကားတော့အများရန်ကြားဘူးတယ်ဒါပေမဲ့မလုတ်ခတ်တာကမလုတ်တာဟုတ်လားအဲကြားတော့ကြားဘူးတယ်မလုတ်တာလဲကိုပဲလားအဲ့လိုဖြစ်နေလို့မရပါဘူးเนาะလူငယ်တွေအားပေးပြစေအင်းရဲ့ destination ကိုပြန်လဲပြီးမှ checking ပြန်လုပ်ပါလို့အားပေးချင်တယ်เนาะအဲကိုယ့်ရဲ့ destination ကိုပြန်လဲပြီးမှเนาะပြန်စာကိုရေးထားခဲ့တဲ့အရာတွေပြန်ဖတ်ပါเนาะဘယ်ခြေလမ်းထိငါတွားနေပြီလဲဘယ်ခြေလမ်းကိုငါရောက်နေပြီလဲပေါ့เนาะကိုယ့် personality မှာယနေ့အဲ့ဒါနဲ့ပတ်သက်ပြီးပြန် check ပါလို့အားလုံးကိုပြောပြချင်တာဖြစ်ပါဒီနေရာမှာလဲเนาะယေရှုနဲ့တပည့်တော်တွေကเนาะဂလလဲအိုင်ကနေကပေရနောင်မြို့ကိုသွားဖွင့်ရင်တော့လုတ်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတယ်။ဒီနေရာမှာเนาะကျွန်တော်တို့လူငယ်တွေတတတာထဲမှာလဲယင်းနေ့ကျွန်တော်တို့မှာကိုသွားရမယ့်ခီးကိုသွားရမယ့်ယူပါယုံကိုသွားရမယ့်နေရာ position ကိုကျွန်တော်တို့ကယူတတ်ဖို့လိုအပ်တာဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့စပြီးမှယင်းနေ့စတင်ပြီးမှလှုပ်ဆောင်ဖို့ရတဲ့လိုအပ်တယ်။ဒါကြောင့်မို့ first D ကပါလဲကိုရဲ့ destination ဖြစ်ပါတယ်เนาะအဲ့ဒီအရာကိုကျွန်တော်တို့ရေးချဖို့လိုအပ်တယ်လက်တွေ့လှုပ်ဆောင်နေဖို့လိုအပ်တယ်ယူပါယုံမရှိတဲ့သူများဒီနေ့နေ့စပြီးယူပါယုံစပြီးရေးပြီးမှစပြီးခြေလမ်းလမ်းပါလို့အားလုံးကိုပြပြချင်တာဖြစ်ပါတယ်။အာမင်တချို့အိမ်မက်ပဲမတ်နေတယ်နော်မထလာသေးဘူးနော်အဲ့လိုမလုပ်ပါနဲ့အာမင်ကျွန်တော်အိမ်မက်ထက်နေနိုးထပြီးမှလက်တွေ့အတက်ရှင်ရမယ့်အချိန်ရောက်နေပြီဖြစ်တယ်အာမင်โอเคဒီနေရာမှာအရင်ထူးဆန်းတဲ့အရာအဖြစ်ပြက်တွေကိုကျွန်မဆက်ပြီးမှပြောပြသွားချင်တာဖြစ်တယ်အဲ့နေရာမှာအရင်ထူးဆန်းတယ်နော်အဲ့ဒီမှာအဲ့ထိုးအခါရတယ်နော်မောင်မိုက်နဲ့ဖြစ်ယေရှုဒီရထိုးယေရှုဒီတဲ့သူတို့ရှိရာတို့မရောက်သေးတဲ့ဒီနေရာမှာဘာတွေ့ရဆိုတပည့်တော်တွေကနော်ပြောမယ်ဆိုရင်ဒီကာလလေးအိုင်နဲ့ကပေရနောင်မြို့ကိုသွားတဲ့အချိန်မှာအရန်ထူးဆန်းတဲ့ယေရှုအဲ့ဒီလေထဲမှာမပါသွားဘူးဖြစ်တယ်ယေရှုအဲ့လေထဲမှာမပါသွားတာကနော်ယေရှုကပဲသူတို့အစီရင်ဆုံးသွားဖို့ပြောလိုက်တာလားတော့မသိဘူးပေါ့နော်ဒီကျမ်းစာမှာတော့မရေးထားဘူးဆိုတော့သူတို့ကသွားတယ်ယေရှုကကန်းတစ်ဖက်မှာကြံခဲ့တယ်နော်အချို့ကျမ်းပိုက်မှာဆိုရင်ယေရှုကသူတို့ကိုသွားခိုင်းပြီးယေရှုကသွားဆုတောင်းတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီကျမ်းစာမှာတော့အဲ့လိုမျိုးတော့မရေးထားဘူးဖြစ်တယ်အဲ့ဒီနေရာမှာအရင်ထုဆက်နေတကယ်တော့လေတပည့်တော်တွေကယေရှုနဲ့အတူတူသွားလာနေတာဟုတ်တယ်မလားသွားလာနေတဲ့အချိန်မှာတကယ်တော့ပြောရမှာလေနော်ဟာကိုရောနဲ့ပဲသူသွားချင်တယ်နော်အတူသွားရအောင်ဟုတ်လားမလားခေါ်ရမှာဒါပေမဲ့အဲ့လိုခေါ်တယ်ဆိုတော့လည်းမတွေ့ဘူးအဲ့လိုခေါ်တဲ့အရာလည်းစမ်းစာထဲမှာမပါဘူးဖြစ်တယ်အဲ့မှာနော်နောက်ထပ်ကျမသွားပြောပြချင်တယ်နောက်အခန်းငယ်နော်ယောဟန်ခန်းကြီး6အငယ်ကျမတို့78နော်79ကျမတို့ဖတ်ကြည့်အောင်အဲ့မှာဘာရေးထားလဲလေပင်မုန်တိုင်းလာ၍တဲ့ line တဘိုထလေတဲ့ခကြီးတတိုင်ခွဲတဲ့နှစ်တိုင်လောက်တဲ့တက်ခတ်၍တဲ့ရောက်တော့အခါတဲ့ယေရှုဒီတဲ့အိုင်ပေါ်မှာတဲ့ဆက်တော်ဖြန့်၍လေအနီးတို့တဲ့ချင်းကတ်တော်မူဒီကိုတဲ့သူတို့ဒီမြင်လင်းတဲ့ကြောက်လန့်ချင်းရှိကြ၏တဲ့ဒီနေရာမှာဘာတွေ့ရလဲဆိုရင်တပည့်တော်တွေကသူတို့ဖန်နေသူတို့နော်အဲ့ဒီဂါလိလဲအိုင်နာနေကပေရနောင်မြို့ကိုသွားတဲ့အချိန်မှာဘာတွေ့ရလဲဆိုမုံတိုင်းနဲ့ဂျုံနေတဲ့နော်ဒီနေရာမှာကျွန်မပြောပြချင်တယ်နံပါတ်ဒုတိယဒီကဘာလဲဆိုရင်ဒီကျွန်မတို့အရောက်ချင်းစီတိုင်းမှာခဏတော့ပြောတယ် destination ဆိုတဲ့ကျွန်မတို့ရီမန်းချက်ပန်းနိုင်ရှိတယ်ဆိုရင်နောက်ဒုတိယဒီကတော့ဘာလဲ distraction ပြောမယ်ဆိုရင်ကျွန်မတို့ဖြတ်စည်းတဲ့အရာစုံစမ်းနောက်ဆက်ချင်းတွေလည်းကျွန်တော်တို့ဘဝမှာရှိတယ်ဆိုတော့ကျွန်တော်တို့တိဖို့လိုအပ်တာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ကရီမန်းချက်ပန်းတိုင်တော့ရှိတယ်ဒါပေမဲ့စုံစမ်းနောက်ဆက်ချင်းကိုမခံနိုင်ဘူး။ဒီနေ့ပေးရမယ့်အဖို့ခါကိုမပေး
းချင်မှုဆိုတော့မရဘူးဖြစ်တယ်ဟုတ်လားဒီနေ့ပြောပြချင်တယ်ဒုတိယ D ကတော့ဘာလဲ distance ပထမတစ်ခုက destination လို့ခေါ်တဲ့ရိမတ်ချက်ပိုင်းဖြစ်တဲ့ဒုတိယကနော် distraction ပြောမယ်ဆိုရင်ဖြတ်စည်းတဲ့အရာပေါ့နော်ဒီနေ့ကျွန်တော်တို့ပန်းနိုင်ရှိတဲ့ရီမန်းချက်ပန်းနိုင်ရှိပြီဆိုရင်အဲ့ဒီနေရာကိုသွားဖို့ရင်အမြဲတမ်းပါရှိတယ်။စုံစမ်းတဲ့အရာရှိတယ်။ဖြက်စီးဖို့ရင်အတွက်စာတန်းကအမြဲတမ်းကြံစီရယ်ဆိုတာတွေ့ရတာဖြစ်တယ်။အဲ့ဒီတင့်မှာယူပါုံရှိတယ်ရီမန်းချက်ရှိတယ်ဆိုရင်ဒီနေ့စာတန်းကလည်းတင့်ကိုဖြစ်လဲအဲ့ဒီရီမန်းချက်ပန်းနိုင်မပြည့်အမြဲတမ်းလာနောက်ရှက်လိုက်မယ်။အာတချို့တွေကပြောတယ်ကျွန်တော်စုတောင်းတော့မယ်အစာရှောင်တော့မယ်လို့ပြောတယ်ဒါမဲ့ဟာဘိုက်ကပြန်စားလာပြန်ပြီဟုတ်လားအစာရှောင်ဖို့ပဲလုပ်တည်တယ်ဘာဖြစ်လဲဘိုက်ပြန်စားလာဒါဟာဘာလဲနော်ရီမန်းချက်ထားလိုက်တာနဲ့ဘာဖြစ်လဲစာတန်ရဲ့ distraction ကျမတို့ရဲ့ယူပါယုံကိုဖျက်ဆီးဖို့ရတဲ့စာတန်အမြဲတမ်းကြံနေဆိုတော့ကျမတို့ယင်းနဲ့ be aware ယင်းနဲ့ကျမတို့ဘယ်လိုမျိုးမလဲသတိထားရမယ်တမာသတိရှိရမယ်ဒါကိုကျမတို့ကနော်ဟိုဘယ်လိုမျိုးမလဲဒီစုံစမ်းခြင်းကိုကျမတို့အမြဲတမ်းပြန်လှည့်ပြီးမှနော်ဘယ်လိုမျိုးခြေပရမယ်ဒီအရာကိုကျမတို့ဖျက်ဆီးပြဖို့ရတဲ့လိုအပ်တာဖြစ်ပါအာမင်ဒီမှာပထမဦးဆုံးနော်ယေရှုမပါဘဲနဲ့သူတို့ခရီးသွားတဲ့အချိန်မှာအဲ့ဒီလေပင်မုန်တိုင်းထန်တဲ့အချိန်မှာဘာကိုတွေ့ရလဲလေပင်မုန်တိုင်းထန်တဲ့အချိန်မှာကျမတို့အားလုံးလည်းနော်မြန်မာပြည်မှာဒီအင်းလေးကိုကျမတို့မြင်မှုမှာပါအင်းလေးမှာဆိုရင်သူတို့လေနဲ့ပေါ့နော်သူတို့လေလော်ပြိုင်ပွဲတွေကျမတို့မြင်မှုမှာပါအဲ့အချိန်မှာနော်ယောက်ျားကြီးတွေပေါ့နော်အယောက်10ယောက်မို့အယောက်20ယောက်ခြေတောင်းနဲ့ဖြစ်လက်နဲ့ဖြစ်လေလော်တဲ့အချိန်မှာဘာဖြစ်လဲလေရေငြိမ်တဲ့အချိန်မှာလေလော်ရတာအယက်မြန်တာဖြစ်တယ်တနေရာတနေရာကိုခဏလေးနဲ့ရောက်နိုင်တာဖြစ်တယ်တကယ်တမ်းမြို့ဂါလလေအင်ကနေနော်ကပယ်ရနာမြို့ကိုသွားမယ်ဆိုရင်အလောက်မကြာဘူးဖြစ်တယ်ခဏလေးပဲလေကဘယ်လိုမျိုးမလော်ပြီးသွားရတာဖြစ်တယ်ဒါပေမဲ့မုံတိုင်းလာတဲ့အချိန်မှာသူတို့ဘာဖြစ်လဲမုံတိုင်းလာတဲ့အချိန်မှာလေလိုရအရန်ခတ်တာဖြစ်တယ်လေလိုရကကြည်လေကဒီလိုဖြစ်နေတာလေငငိမ့်လေးမဟုတ်ရေကလှုပ်တော့တော့ကြောင့်မလို့လေကဒီလိုဖြစ်နေတဲ့အချိန်မှာကျမထင်တယ်အထဲမှာစကားများကြမှာပဲလေထဲမှာနော်ဟဲ့ပေတရီဟိုဘက်ကိုလေလေနော်ယောဟန်လည်းပြန်မှာဟာငါဒီမှာလော်နေလေနင်ကငါ့ကိုပဲခိုင်းနေရလားနော်တယောက်နဲ့တယောက်စကားများကြမယ်ထင်တယ်နော်ဘာဖြစ်ဆိုတော့ဒီနေ့လေမုန်တိုင်းဖြစ်လာတဲ့အချိန်မှာနော်ဘာဖြစ်လဲအဲလော်ရတဲ့တူနဲ့နော်ဟိုဘယ်လဲရွက်တိုင်ကန်ရတဲ့တူနဲ့ဘေးကိုသွားရမယ် direction မရှိမနဲ့ဒီထဲမှာနော်တပည့်တော်12ယောက်ကစကားများရင်များနေလောက်တယ်ဟုတ်လားအကြောင်းမို့ပြောပြချင်တယ်ဒီနေ့ကျမတို့ဒဇုံတစ်ခုကျမတို့ destination ကျမတို့ရီမန်ချက်ပန်းနိုင်ရှိရင်ကျမတို့ distraction ဆိုတော့ဒီနေ့ဖြက်စီမဲ့အရာလေးကျမတို့ဘဝကြုံလာတယ်ဆိုတော့ကျမတို့ဒါကျမတို့သင်ခန်းစာပေးနေတာဖြစ်ပါဒီနေရာမှာဘာတွေ့ရလဲအရင်ဆုံးတို့လေကရိုင်နေလေဘောနမုံတိုင်းထန်တဲ့ကြောင့်လေကရိုင်နေတဲ့အချိန်မှာတို့တရာထဲမှာကရောက်ကရက်တွေဖြစ်တယ်နော်တယောက်တစ်ယောက်စကားများတဲ့အရာတွေဖြစ်လာတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်နံပါတ်1ကဘာဖြစ်လဲလေအရန်တိုက်တယ်မုံတိုင်းထန်တဲ့အချိန်မှာဘာဖြစ်လဲဆိုရင်ဒီနေ့ကြည့်ပါပါကုံလွားလဲအင်းအားကုံတာဖြစ်တယ်ပြောပြချင်တယ်တကယ်တမ်းပြောရင်နော်ဂါလလဲအန်ကနေနော်အဲ့ဒီကပေရနောင်မြို့ကိုသွားအလောက်မကြောက်ဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲလေကအရန်လှုပ်တဲ့အတွက်ကြောင့်မုံတိုင်းဖြစ်နေတဲ့အတွက်ကြောင့်မို့လေကအရန်လှုပ်တဲ့အတွက်ကြောင့်မို့သူတို့ရဲ့အားတွေနဲ့ဘာဖြစ်လဲမနေကူးခတ်ပြီးမှဒီနေ့ struggle လုပ်နေရတယ်ဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်ဒီနေရာမှာဘာတွေ့ရလဲဒီနေ့မကုံတဲ့အင်းအားတွေအတကုံကုံနေဆိုတာကျမတို့တွေ့ရတာဖြစ်ပါနောက်တစ်ခုကဘာကျမတို့ထပ်တွေ့ရသေးလဲဆိုရင်ဒီနေ့သွားလို့တဲ့အရက်ကိုလေမြန်မြန်မရောက်နိုင်ဘူးဖြစ်တယ်ကျမတို့လူတိုင်းကမအောင်မြင်ချင်လားအောင်မြင်ချင်တယ်နော်ဟိုအောင်မြင်အောင်မရိုးရိုးပဲမအောင်မြင်ချင်လုံးဝကဘာပေါက်တဲ့အထိလူတိုင်းအောင်မြင်ချင်ကြတယ်ဟုတ်တယ်နော်အဲ့ဆိုအဲ့လိုအောင်မြင်ချင်ကြတယ်ဒါမဲ့လေဒီနေရာမှာပေါက်တဲ့ကျမတို့အောင်မြင်ချင်တဲ့ယူပါုံရှိတယ်ကျမတို့အဲ့ဒီယူပါုံတိတယ်သွားနေတယ်အမြဲတမ်းနောက်ရှက်မှုဆိုတာကျမတို့ဘဝမှာရှိတာဖြစ်တယ်ဒီနေရာမှာဆက်ပြီးမှကျမပြပြချင်နေတယ်သူတို့အဲ့ဒီအရာကိုကျမတို့ကြုံတွေ့တဲ့အချိန်မှာလေယနေ့လေမုန်တိုင်းကအရန်တိုက်ခတ်တဲ့အချိန်မှာဘာဖြစ်လဲဆိုရင်သူတို့အဲထဲမှာစိတ်သက်ကြတဲ့အရာလေးတွေရှိနိုင်လာတယ်ဘာဖြစ်ဆိုရင်လေအရန်ခက်တဲ့ချိန်မှာနော်လေရပဲနစ်တော်မလားဟလာလေထဲမှာရေဝင်လာတဲ့အရာကိုခတ်ထုတ်ရင်းနေပဲဟာနော်ငါတို့ကဒီညနော်ကပီရနောင်မြို့ကိုရောက်ပါမလားဟလာအသက်ကိုရှင်ပါမလားဆိုတော့ဒီနေ့စိုးရိမ်ခြင်းပူပန်ခြင်းကြောက်ရွံ့ခြင်းတွေလဲသူတို့ထဲမှာဒီနေ့ကြုံတွေ့နိုင်တာဖြစ်ပါတယ်အဲ့ဆိုဒီနေရာမှာကျွန်မနော်မေးကိုမေးခြင်းတယ်တလောက်ထိနော်မုံတိုင်းဖြစ်နေတဲ့အချိန်မှာနော်ဘာဖြစ်လို့တပည့်တော်တဲ့ယေရှုကိုမခေါ်တာလဲဖယားကိုမတောင်းတကြတာလဲဆိုတော့မေးကုန်းကိုကျွန်မပြန်မေးမိတယ်ကျမသာဖြစ်ရင်တော့တကုံခေါ်တော့မှာဖျားဖို့နော်ဖျားတကင်ရေကဲပါကဲပါဟုတ်လားဖျားတကင်မကဲလို့မရတော့ဘူးဆိုမှလူးလိမ့်ပြီးကိုယနေ့អော်ပြီးမှဆွေတောင်းရင်တောင်းမယ်မဟုတ်ရင်လည်းနော်ဟိုဘယ်လိုမျိုးအကူကြီးတွေခေါ်มาပေါ့လေနော်ဒါပေမဲ့အရင်ထူးဆန်းဒီကျမ်းစာမှာတပည့်တော်တွေကယေရှုကိုခေါ်တယ်ဆိုတာလည်းမရှိဘူးနော်ယေရှုကိုអော်တယ်ဆိုတာလည်းမရှိဘူးဆွတောင်းတယ်ဆိုတာလည်းမတွေ့ရဘူးဖြစ်တယ်
တခါခါကြာရင်ကျမတို့ကလေဖះမရှိတာတော့မဟုတ်ဘူးเนาะဖះရှိရဆိုတော့သိတယ်ဒါမဲ့ဘာဖြစ်လဲဖះခေါ်ဖို့မင်းနေတတ်တာဖြစ်တယ်အဖေဖះစီကျမတို့မှာရီမန်းချက်ရှိတယ်အဲ့ဒီရီမန်းချက်ပြည့်စုံလာဖို့ကျမတို့မှာဘဒူလိုလဲဆိုဖះလိုတာဖြစ်ပါတယ်ဒီနေ့ဖះမရှိဘူးဆိုရင်ဒီနေ့တည့်တတ်တာထဲမှာလေဒီနေ့ဒီလိုမျိုးပေါ့เนาะအဖြစ်ပြက်တဲ့အများကြီးပြဿနာတွေကြုံလာနိုင်တာဖြစ်ပါတယ်ဒီနေရာမှာအရင်ထူးဆန်းတယ်ဒီနေ့ဖခင်တခင်ကလေယေရှုကတကယ်ဂရုဏာရှင်ဖြစ်တယ်ဆိုတာကျမတို့ကိုဖခင်တခင်ကပေါ်ပြထားတာဖြစ်တယ်ဒီကျမ်းစာထဲမှာဒီနေရာမှာတပည့်တော်တွေကယေရှုလည်းမခေါ်ဘူးเนาะဖခင်တခင်စီလည်းစုမတောင်းဘူးဒါပေမဲ့လေလေယေရှုကဘာဖြစ်လဲအဲ့ဒီညเนาะအချိန်မှရောက်လာတယ်ဆိုတာခဏတော့ကျမတို့ကျမ်းစာဖတ်တဲ့အချိန်မှာမြင်တွေ့ရတယ်ခီးတဲ့တိုင်ခွဲတဲ့နှစ်တိုင်လောက်တဲ့တက်ခတ်၍ရောက်တော့အခါယေရှုဒီအိုင်ပေါ်မှာတဲ့ဆက်တော်ဖြန်း၍လေအနီးတို့တဲ့ချင်းကတ်တော်မူဒီကိုသူတို့တွေမြင်နေကြောက်လန့်ကြ၏တဲ့ဒီနေရာမှာဗာတွေ့ရလဲတပည့်တော်တွေကယေရှုကိုမခေါ်ဘူးနော်ဒါမဲ့ယေရှုကသူတို့စီချင်းကတ်လာတယ်ဆိုတော့ကျွန်တော်တို့ကျမ်းစာမှာတွေ့ရတာဖြစ်တယ်အောက်မှာလည်းဗာဖြစ်တွေ့ရလဲဆိုရင်အငယ်20မှာဗာတွေ့ဆိုကိုတော်ကလည်းတဲ့ငါပြင်ဖြစ်၏မကြောက်လန့်ကြနေဟုမိန့်တော်မူလင်းတဲ့လေထဲတို့ကိုတော်ကိုဝမ်းမြောက်စွာခံယူကြ၏တဲ့ဒီနေရာမှာယေရှုကလည်းနော်ရည်ပေါ်မှာလမ်းလျှောက်ပြီးမှတပည့်တော်တွေစီလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဘာကြောင့်မို့ယေရှုကနော်ဟိုဘယ်လိုမျိုးနောက်ထပ်လေတစည်းနဲ့ဘာဖြစ်လို့မလာဘဲနဲ့ရည်ပေါ်လမ်းလျှောက်ပြီးတပည့်တော်တွေစီလာတာလဲလို့ကျွန်တော်တို့မေးတဲ့အချိန်မှာဖခင်တခင်ကအကူအညီချင်လွန်းလို့ဟာလေလုယာအာမင်သူ့ရဲ့နော်ယုံကြည်သူဖခင်သားသမီးတွေတက်ပြက်နေတာကိုမမြင်ချင်ဘူး။ဒါကြောင့်ဘာဖြစ်လဲဖခင်တခင်အလင်းတစောနဲ့ရောက်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဝါးဟာလေလုယာအဲဖခင်တခင်လည်းတင်းနဲ့ပတ်တက်ပြီးမှလည်းတင်းတော်ဖခင်ကိုမိကောင်းမိနိုင်လိမ့်မယ်ဖခင်ကိုတင်းအချို့ကိစ္စတွေမှာဖခင်ကိုမဖိတ်ခေါ်တဲ့အချိန်တွေရှိမယ်ဒီနေ့အချို့ကိစ္စတင်းဖခင်နဲ့မတိုင်မြင်မယ်လုပ်တဲ့အရာတွေရှိရင်ရှိနိုင်မယ်ဒီနေ့အားပေးပါစေဖခင်ကဂရုဏာရှင်ဖြစ်တယ်အာမင်ဒီနေ့တင့်ဘဝပျက်စီးသွားတဲ့အရာတင့်ဘဝဆုံးရှုံးတဲ့အရာဖခင်တခင်မလိုလားအောင်ဖြစ်တယ်ဒါကြောင့်ယေရှုကတပည့်တော်တွေနော်ဒီနေ့လေမုန်တိုင်းတွေဖြစ်နေတဲ့အချိန်မှာဘာဖြစ်လဲဒီနေ့ယေရှုကိုယ်တိုင်ကရေပေါ်မှာလမ်းလျှောက်ပြီးလာတဲ့အချိန်မှာဒီနေ့တပည့်တော်အရန်ကြောက်ပြီးမှဖြစ်လဲတစေဖြစ်တယ်လို့တောင်မှသူတို့ကစမ်းစာထဲမှာရေးထားတာဖြစ်တယ်ပြီးမှဆိုယေရှုတရေပေါ့နော်ထင်နေကြတာဖြစ်တယ်ကြည့်ဖခင်ခင်ကကျမတို့ကိုဘလောက်တောင်မှချစ်လဲဖခင်ရကျမတို့ဘလောက်တောင်မှခဲလို့လဲဆိုတာစဉ်းစားကြည့်ပါယေရှုကရေပေါ်လမ်းလျှောက်ပြီးကျမတို့ကိုဒီနေ့တပည့်တော်နားလာဆိုကျမတို့ကိုကူညီဖွဲ့ရန်အတွက်ဖြစ်ပါတယ်အာမင်ဒီနေ့ကျမတို့ပန်းနိုင်ရောက်ဖွဲ့ရန်အတွက်ဒီနေ့ဖခင်ခင်ကလည်းအမြင်နဲ့ဘေးရန်ကိုကူညီပေးခြင်းနဲ့ဖခင်ခင်ဖြစ်ပါတယ်တင့်ပန်းနိုင်အမြင်ရောက်လာဖွဲ့ရန်အတွက်ဖခင်ခင်ကတင့်ကိုဘာဖြစ်လဲဖြည့်ဆည်းပေးခြင်းနဲ့ဖခင်ခင်ဖြစ်ပါတယ်ဟာလေလုယာအာမင်ဒီနေ့ဒီမှာရှေ့ညီကိုမောင်တို့မှာအားပေးပါစေတဲ့တတာအဲမှာဒီနေ့ဒုက္ခပြဿနာကြုံတဲ့အချိန်မှာတင့်ဖခင်ကိုခေါ်ဖို့မေ့နေပြီလားတစ်ခါခေါ်လို့ဖခင်မရောက်လာလို့ဖခင်မဖြေရှင်းပေးလို့ဖခင်ကိုလက်လျှော့လိုက်ပြီလားအဘိဗျာစီတင့်ပကလက်လျှော့အောင်ဖခင်တင့်ကိုဘတော်မှလက်မလျှော့ဖြစ်တယ်အာမင်ဂျန်စီလူငယ်တွေဒီနေ့အဘိဗျာစီဖခင်ထံပို့ပြီးချင်းကဲ့ရောက်ဖခင်နဲ့ပို့ပြီးမှကိုယ့်ရဲ့တတောက်ကိုနီးတစ်ထက်နီးအောင်ကျမတို့နော်ဖခင်စီမှာလှမ်းလာရအောင်လို့အားလုံးကိုကျမစိန်ခေါ်ချင်တာဖြစ်ပါတယ်နောက်ဆုံးမှာယေရှုရောက်လာတဲ့အချိန်မှာဘာတွေ့ရလဲဒီအရာလေးကိုကျမပြောပြအဆုံးသတ်ချင်တာဖြစ်ပါတယ်ဒီနေရာမှာပါရေးထားတယ်ဆိုရင်ကိုရောကလည်းငါပင်ဖြစ်၏ဟုငါပင်ဖြစ်၏မကြောက်လန့်ကြနဲ့ဟုမိန့်တော်မူလင်းနဲ့လေထဲတို့ကိုရောကိုဝမ်းမြောက်စွာခံယူကြ၏တဲ့ရေထဲကိုလေထဲကိုယေရှုရောက်လာတဲ့အချိန်မှာတပည့်တော်အယံပျော်တယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါတယ်ဒီနေရာမှာယေရှုရောက်လာတဲ့အချိန်မှာတပည့်တော်တွေဝမ်းမြောက်တယ်အာဘိဗျာစီကျမတို့တော်ရနေတဲ့ခရီးထဲမှာယေရှုတူပါရှိဖို့လိုအပ်တာဖြစ်ပါတယ်။နော်ယေရှုရှိရင်ကျမတို့ဟာယနေ့အလုတ်ထဲမှာပျော်ရွှင်မှာဖြစ်ပါတယ်။ယေရှုကျမတို့တတထဲမှာရှိရင်တင်လုံနေအောင်ကိုတင်မငင်းငွေ့ဘူးနော်။ဖះမရှိလာရင်လေ၆ကက်လိုင်းလူကလေ complain နေတက်လာတယ်နော်။လူကလေဖះအသက်တာမှမရှိတဲ့အချိန်မှာငင်းငွေ့လာတယ်။ဟာဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဘာမှမဟုတ်တဲ့ပြဿနာတွေလည်းအကြီးကြီးလိုမြင်လာတတ်တယ်။အဲ့ဒါဘာလဲအသက်တာမှာယေရှုမရှိရဲ့ချင်းရဲ့လက္ခဏာဖြစ်ပါတယ်။ယေရှုရှိတဲ့အချိန်မှာဖြစ်လာတဲ့တပည့်တော်တွေအယံဝမ်းမြောက်ကြတယ်တဲ့နော်။အဆုံးမှာလည်းရေးထားတယ်အငယ်27မှာပါတယ်။လေဒီလဲတဲ့ရောက်လို့တော့အရက်တို့ခဏချင်းတွေရောက်လေတဲ့ဒီနေရာမှာဆိုအင်္ဂလိပ်လိုဆို suddenly arrive လို့ရေးထားတာဖြစ်တယ်ပြောမလို့ဆိုရင်အဲ့ဒီလေက suddenly ရုတ်တရက်တော့သွားလို့တဲ့နေရာတွားချင်းတဲ့နော်ကပေရနောင်မြို့ကိုကမ်းဆက်ကိုတခါတည်းရောက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါဝါး hallelujah အာမင်ဒီမှာယေရှုလေပေါ်လေးရောက်ရောတပည့်တော်လေးအယံဝမ်းမြောက်ကြတယ်ယေရှုလာပြီဆိုမှခေါ်တော့ပြစ်တနာကြုံတော့မခေါ်ဘူးလေနော်ယေရှုကဘာဖြစ်လဲချစ်လွန်းလို့သူတပည့်တော်စီရောက်လာတဲ့အချိန်မှာတပည့်တော်အယံပျော်ကြတယ်ပြီးတော့ဖြစ်လဲရောက်လို့တဲ့နေရာကိုခဏလေးရောက်တယ်တဲ့ဟာလေလုယာမိတ်ဆွေတင့်တတာအဲထဲမှာတင့်ရီမန်းချက်ယင်းတင့်ရဲ့ destination နေယင်းနေတင့်မှာရီမန်းချက်ပန်းနိုင်ရှိမှာပါအဲ့ဒီရီမန်းချက်ပန်းနိုင်အဲထဲမှာယေရှုပါတယ်ဆိုရင်အားပေးပါစေခဏတော့လေလို့ပေါ့
ယေရှုပါတယ်ဆိုတင့်တရာထဲမှာဝမ်းမြောက်ခြင်းတင်ရှိနေမှာဖြစ်ပါတယ်ယေရှုပါတယ်ဆိုရင်လည်းအချိန်သိမ့်မကုန်ဖြစ်တယ်ခဏလေးနဲ့တင်ရောက်မှာဖြစ်ပါတယ်ယေရှုပါတယ်ဆိုရင်လည်းမုံတိုင်းတွေကိုယေရှုအမိန့်ပေးမှာဖြစ်တယ်တင့်တတာထဲမှာလည်းဒီအခွင့်အာဏာရှိကြောင်းဘုရားကံတင့်ကိုတင်မင်းမှာဖြစ်ပါတယ်တခါခါကျွန်တော်တို့ယေရှုမပါတဲ့အချိန်မှာကျွန်တော်တို့တတာထဲမှာယေရှုမကုန်တင့်တဲ့အင်အားတွေကုန်နေတယ်နော်မုံတိုင်းလာတဲ့အချိန်မှာဖြစ်လဲလေကိုမနေတည့်မလားညင်အောင်လုံနေရတယ်ရေခတ်ထုတ်နေရတယ်ဟုတ်လားရံဖြစ်နေရတယ်လေထဲမှာဟုတ်လားယေရှုမပါရင်ပြဿနာတွေရှိနိုင်တာဖြစ်တယ်ယေရှုမပါရင်အချိန်တွေ waste ဖြစ်နေတယ်ယေရှုမပါတဲ့အချိန်မှာဖြစ်လဲဒီနေ့အင်အားတွေမကုန်တဲ့အင်အားတွေကုန်နေတာဖြစ်တယ်ယေရှုမပါတဲ့အချိန်မှာစိုးရိမ်ခြင်းပူပန်ခြင်းကြောက်ရွံ့မှုတွေနဲ့ဖြတ်တန်းနေရတာဖြစ်ပါတယ်ဒါပေမဲ့ယေရှုအဲ့လေထဲရောက်ရောတပည့်တော်တွေအယံပျော်ပြီးမှဖြစ်လဲခဏလေးနဲ့ကပေရနောင်မြို့ကိုရောက်သွားတယ်တဲ့ဟာလေလုယာအာမင်ဒါကြောင့်ဒီနေရာမှာရှိတဲ့ဂျန်စီလူငယ်တွေအားပေးပါစေကျွန်တော်တို့ဂျန်စီလူငယ်တွေအရောက်ချင်းစီရဲ့တတတာထဲမှာဒီနေ့တင်တက်မှာယီမန်ချက်ရှိမှာပါအချို့ယီမန်ချက်ရှိရဲ့သူတွေဖယားကိုနေ့စဉ်တင်တဲ့အတူရှောက်လန်းနေလားဒီနေ့ဖယားကိုတင်ရဲ့နေ့စဉ်အတ္တမှာအတူပါရှိနေလားပြန်ပြီးဆန်းစစ်ပါတင်မရှိသေးဘူးဆိုမနှက်ထလိုက်ဖယားကိုခေါ်ပါညာအိတ်ခဏကြဖယားကြီးဆိုချီးမွမ်းပါဖယားနဲ့အစာပြုပါဖယားနဲ့ခရီးသွားပါဒါဆိုရင်တင်ဘွားကတင်ရဲ့ယီမန်ချက်ပန်းအမြန်ဆုံးရောက်မှာဖြစ်ပါတယ်အာမင်ဒါကြောင့်ဒီမှာရှိတဲ့ဂျန်စီလူငယ်အားပေးပါစေတင်တက်မှာ destination လို့ခေါ်တဲ့ဒီနေ့ယီမန်ချက်ပန်းနိုင်ရှိတယ်ဆိုရင် distraction ဆိုတဲ့နော်ဒီနေ့ဖြတ်လို့ဖြတ်စည်းလုံးမဲ့စုံစမ်းနောက်ဆက်ခြင်းရှိမှာဖြစ်ပါတယ်အဲ့ထဲမှာကျမတို့ never give up ဖယားတော်တင့်ကိုလက်မလျှော့တင်လည်းလုံးဝလက်မလျှော့ပါနဲ့ဘဝမှာဘတော်မှာမရှုံဘူးဖြစ်တယ်အာမင်ဒီနေ့ဖယားတခင်ရှိရင်တင်ဟာဒီနေ့ရုတ်တရက်ခဏလေးနဲ့တင်ဟာအောင်မြင်ခြင်းကိုတင်ရောက်မှာဖြစ်ပါတယ်အာမင်ဒါဂျန်စီလူငယ်တွေအားပေးပါစေဒီနေ့မှာကျမတို့သိရမယ့်ဒုတိယပထမတစ်ခုကပါလေဒီနေ့ destination လို့ခေါ်တဲ့ရီမန်ချက်ပန်းနိုင်ကိုထားပါကြီးကြီးမားမားရီမန်ချက်ပန်းနိုင်ကိုထားပါအဲ့ဒီအတွက်စပြီးမှလုပ်ပါဖယားနဲ့အတူတွားပါလို့ပြောပြချင်တယ်နံပါတ်1ပါလေဒီနေ့ဒီကပါ distraction ဒီနေ့နော်ကျမတို့ရီမန်ချက်ပန်းနိုင်ရှိပြီဆိုကျမတို့ကလာဖြက်လို့ဖြက်စီရှိမဲ့ရလဲရှိနိုင်တယ်ဒါပေမဲ့အဲ့ဒီထဲမှာဘဒူနဲ့ကျမတို့အောင်မြင်အောင်ကျမတို့ရှောက်လန်းရမလဲဖယားနဲ့ကျမတို့ရှောက်လန်းဖို့လိုအပ်တာဖြစ်ပါတယ်ဖယားနဲ့တင်တွားတယ်ဆိုရင်တင့်ခီးလန်းကဝမ်းမြောက်မှာဖြစ်ပါတယ်ဖယားနဲ့တင်တွားတယ်ဆိုရင်တော့ယင်းနေ့တဲ့တတာထဲမှာယင်းနေ့တူများနဲ့မတူတဲ့ယင်းနေ့ဟာလေလုယာမျက်နှာတာအခွင့်အရေးတွေအရင်နေ့ဖျားခင်လှုပ်ပေးတဲ့အရာအရက်လွေကူတဲ့အရာကိုတင့်ပေါ်မှာကြုံတွေ့ခံစားရမှာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်လေးကိုကျွန်မအနည်းငယ်ဝင်ကားချင်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့တင့်တတာထဲမှာယီမန်ချက်ပန်းနိုင်ထားပါဖျားနဲ့အတူတွားပါဒီနေ့စုံစမ်းရှင်ကြုံလာနိုင်တယ်ဒီနေ့ဖျားနဲ့အတူအဲ့ဒီအရာအလုံးကိုတင်အောင်နိုင်တာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့မှာဒီနေ့ဒီအရာလေးကိုကျွန်မအနည်းငယ်ဝင်ကသွားချင်တာဖြစ်ပါတယ်အားလုံးပဲသူတို့ကခဏလောက်စက်ကြရအောင်ယီမန်ချက်မရှိသေးတဲ့သူလည်းယီမန်ချက်ပြန်ရှိဖို့ရန်အတွက်စက်ကြရအောင်အဲ့လိုယီမန်ချက်ရှိနေတယ်တချို့ကလမ်းတဝက်ရောက်နေတယ်ဟလာခဏလောက်ပဲတက်ပြက်နေတဲ့အချိန်ရောက်နေတယ်လေမှာရေတွေဝင်ပြီးပြက်တနာကျုံနေတယ်ဖယားကိုပြန်ခေါ်ရအောင်မယ်ဖယားတကံတင်မခေါ်ခင်ကလေးကနေတင့်နာမှလာနေပေးချင်တဲ့ဖယားတကင်ဖြစ်တယ်ဖယားတကံတင့်ကိုအရန်ချစ်တာဖြစ်တယ်ဟာလေလုယာအာမင်ကျွန်မပြန်ပြီးမှတတိပေးချင်တယ်ဖယားတကံတင့်ကိုအရန်ချစ်တာဖြစ်တယ်ဒါကြောင့်မလို့ဖယားကိုခေါ်ပါအာမင်ဖယားတကင်ကရုတ်တရက်ရေပေါ်မှာလမ်းလျှောက်ပြီးလာပဲရုတ်တရက်တင့်အခန်းထဲမှာလာနိုင်တယ်ရုတ်တရက်တင့်ငိုတဲ့နားမှာတင့်နားမှာရှိလာနိုင်ရုတ်တရက်တင့်နှလုံးသားကိုဝမ်းမြောက်ခြင်းအပြောင်းလဲလုပ်ပေးနိုင်တာဖြစ်တယ်အာမင်အကြောင်းဆက်ကြရအောင်